ရှင်ဟောမြို့တော်စီပင်သာယာရေးဥပဒေချမှာပြည်သူရွေးကောက်တင်မြောက်ထားသူ၆ဦးတည်းကတူကိုဒုတိယမြို့တော်ဝင်အဖြစ်ခန့်အပ်ရေးဖြည့်စွက်အဆိုပြုချက်ကိုလွှတ်တော်ကဒီကနေ့အတည်ပြုလိုက်ပါတယ်ဒုတိယမြို့တော်ခန့်ထားခြင်းခန့်အပ်ခြင်းအဆိုရှင်မြို့တော်ကိုထောက်ကူပြုပြန်ရွေးခြင်းနဲ့ဖြစ်ပြီးတော့မြို့တော်တောင်ထမ်းဆောင်နိုင်ခြင်းရှိသည့်အခါမှာဖြစ်စေမြို့တော်ကတောင်ပေးအပ်လိုရတဲ့အခါမှ
တာနီလာမေခုနေနေတွင်မှာကျွန်တော်လူရဲ့ဆယ်သန်းဖြစ်ပြီးတော့အကြံငင်မိကစီတီမျိုးကြီးဖြစ်နေကျွန်တော်ပြောင်းလဲလာမယ်ဆိုပြီးတော့ပညာရှင်များကတင်ပြတာရှိပါတယ်။ဒါကြောင့်မို့ကျွန်တော်တို့ရောင်မျိုးစီရင်သားရဲ့လုပ်ငန်းများလည်းပုံကိုကျေပြတ်မြန်မြန်လာမှာဖြစ်ပြီးတော့မျိုးရောဝင်ရဲ့အလုပ်တောင်များကိုဖဲဝေကူညီထားဆောင်ဒုတိယမျိုးရောလိုအပ်လာဖြစ်ပါတယ်။ရွေးချယ်တင်မြောက်ခံရသူကော်မတီဝင်6ဦးထဲက2ဦးကိုဒုတိယမျိုးရောဝင်အဖြစ်ကော်မတီဝင်17ဦးကလျှို့ဝှက်မဲ့စနစ်နဲ့ရွေးချယ်ရမှာဖြစ်ပါတယ်။အရွေးခံရတဲ့ဒုတိယမျိုးရောဝင်ဟာစီဗင်သာယာရေးကော်မတီရဲ့ဒုတိယဥက္ကဋ္ဌအဖြစ်ထားရှိဖို့အဆိုပြုခဲ့တာဖြစ်ပါတယ်။နိုင်ငံတကာနဲ့အာရှဒေသကမျိုးကြီးတွေမှာဒုတိယမျိုးရောဝင်ခံထားမှုတွေတွေ့ရှိရပြီးရန်ကုန်စီဗင်သာယာရေးကော်မတီမှာလည်းဒုတိယမျိုးရောဝင်ခန့်အပ်ခဲ့တဲ့သမိုင်းအစဉ်လာတွေရှိခဲ့တယ်လို့သိရပါတယ်။ဒုတိယမျိုးရောကိုဖွဲ့စည်းဖို့အခြေအနေမှာပေါ်ပြထားခြင်းမရှိတဲ့အတွက်ကျွန်တော်ခန့်အပ်ဖို့မတင်ဘူးလို့ယူဆရလဲရှိနိုင်ပါတယ်ဒါပေမဲ့ဒုတိယမျိုးရောင်ကိုခန့်အပ်ဖို့ခွင့်ပြုပြီးကြောင်းလဲဖွဲ့စည်းဖို့အခြေအနေတွေမှာဖော်ပြထားခြင်းမရှိပါဘူးပြီးတော့နေပြည်တော်စီမံသားရေးဥပဒေခန်းနှစ်ပုံမှန်ငါးမှာကော်မတီဒုတိယဥက္ကဋ္ဌဒီနေပြည်တော်ဒုတိယမျိုးရောင်ဖြစ်ပြီးတော့ပြဋ္ဌာန်းထားတွေ့ရှိရပါတယ်မန္တလေးမျိုးရောင်စီမံသားရေးဥပဒေခန်းသုံးပုံမှန်ခုနှစ်ကမှာဒုတိယမျိုးရောင်ကိုဒုတိယဥက္ကဋ္ဌလို့ပြဋ္ဌာန်းထားတယ်ပုံမှန်14ကြိမ်မှာဆိုရှင်ရွေးချယ်တင်မြောက်သူများရဲ့မှာဒုတိယမျိုးရောဖြစ်ခန့်အရာမျိုးရောဥက္ကဋ္ဌမှာလူကြီးကော်မတီများအားလုံးဆန္ဒမဲ့ဖြင့်ရွေးချယ်တောင်းပေးရပြီလို့ပြဋ္ဌာန်းထားတွေ့ရပါတယ်။ဒီဥရေအရာကျွန်တော်ရွေးချယ်တင်မြောက်တဲ့ဒုတိယမျိုးရောကို2019 January တည်းမှာခန့်အပ်တောင်းပေးထားတွေ့ရပါတယ်။ဒုတိယမျိုးရောဝင်လုပ်ပိုင်ခွင့်တောင်းနဲ့ခံစားခွင့်စတာတွေကိုကျွန်တော်တို့ဥရေဒီဥရေပြဋ္ဌာန်းပြီးတော့ကျွန်တော်ကန့်သတ်ပေးနိုင်ပါတယ်။ဒုတိယမျိုးရောဝင်ထားရှိရေးအဆိုပြုချက်ကိုဥပဒေကြမ်းကော်မတီစီဗင်ဝင်ကြီးနဲ့လွှတ်တော်ကသဘောတူခဲ့တဲ့အတွက်ဒီအဆိုပြုချက်ကိုအတည်ပြုခဲ့ပါတယ်။ဒီကနေ့ဇွန်လ25ရက်နေ့ရန်ကုန်တိုင်းလွှတ်တော်အစည်းအဝေးမှာရန်ကုန်မြို့တော်စီဗင်သားရဲ့ဥပဒေကြမ်းကိုတပိုက်ချင်းစီအလိုက်အဆိုတင်သွင်းတာပြင်ဆင်ဖြည့်ဆွတ်တာနဲ့လွှတ်တော်ရဲ့အဆုံးဖြတ်ရယူတာတို့လှုပ်ဆောင်ခဲ့ပါတယ်။ဥပဒေကြမ်းမှာအခန်းပေါင်း32ခန်းရှိပြီးဒီကနေ့အခန်း၄ခန်းကိုဆွေးနွေးအတည်ပြုခဲ့ပါတယ်။